Măgărinina ယမယောယာစနလရာဒီပွဲတော်ဒီထဲမှာဘာစုလာပြီပွဲတော်ဟာ ထူးခြားထင်ရှားလာပါတယ်စနလရာဒီပွဲတော်တွေရဲ့ဝါဇိုးပွဲဆိုတာကလည်းတကယ်ကိုနေကြီးအခါကြီးပေါ့ပွဲကြီးတစ်ပွဲဖြစ်ပါတယ်နော်အဲ့တော့ဒီဝါဇိုးလာပြင်းရဲ့ထူးခြားချက်ပေါ့ဒီဝါဇိုးအကြောင်းမပြောခင်မှာဝါဇိုးလာပြင်းရဲ့ထူးခြားချက်ဆိုရင်တော့တန်တေတောထွက်ဓမ္မဆက်နော်ဖောမြွက်လာဝါဇိုးဆိုတဲ့အတိုင်းပဲဆရာတော်ပရိသတ်တွေယူတယ်နောက်တောထွက်တယ်ဓမ္မဆက်ဆိုတာဓမ္မဆက်
ဖြစ်တယ်လို့ဝါဆူဝါကပ်ပွဲတွေကလည်းကျင်းပမြဲဖြစ်တာပါဝါဆူလာပြေဒါမှမဟုတ်ဒုတိယဝါဆူလာပြေမှာဝါဆူပွဲကျင်းပလိရှိပါတယ်ဝါဆူလဲဆိုတဲ့အတိပဲကတော့အီမာတမိန်ဒီမာတန်စသဖြင့်မိမိဝါဆူမဲ့ကြောင်းတိုင်မှာပဲတန်ဃာတော်တွေဟာဝါတွင်း၃လကာလပတ်လုံးနေထိုင်တည်င်းသုံးကြရမှာဖြစ်ပါတယ်အဲ့တော့ဝါဆူလဲဆိုတာဘာလဲဆိုတော့တန်ဃာတော်တွေကဝါဆူလာပြေကျော်၁ရက်နေ့ပေါ့ဝါဆူလာပြေကျော်၁ရက်ကနေပြီးတော့တည်င်းကျော်လာပြေနေ့အထိဝါတွင်း၃လတခြားတနေရာတွေမှာမသွားပဲနဲ့မိမိတို့ပဲကြောင်းမှာပဲဝါဆူဝါကပ်မယ်လို့ကျွန်တော်စိတ်ထဲမှာထားတဲ့အရာမျိုးပေါ့ဒါမျိုးဦးဇင်းတို့ကဝါဆိုတယ်ဝါကက်တယ်ခေါ်ပါတယ်အဲ့တော့ဝါဆိုတဲ့အခါမှာဦးဇင်းတို့အိမသမင်ဝိဟာရေအိမန်တေမာတန်ဝတ်တဥပေပြီအဲဒီဝါရင်သုံးလဒီချောင်းတိုက်မှာပဲတရင်သုံးနေထိုင်ပါမယ်လို့ဦးဇင်းတို့အဲ့ဒီလိုအတိတ်ထံပြုတဲ့သဘောလေးပေါ့နော်အဲ့ဒါမျိုးလေးတွေဦးဇင်းတို့စုပေါင်းပြီးတော့ဆိုကြပါတယ်ဒါကဝါဆိုတယ်လို့ခေါ်ပါတယ်တန်ဃာတော်ရီမိုးရင်းကာလဝါဆိုဖို့ဖြစ်လာရတဲ့တမိုင်းချောင်းကတော့ဘုရားရှင်လက်ထက်တော်ကာလကစတင်ပြညတ်ထားတော်မူခဲ့ပါဒီသမိုင်းရဲ့ဖြစ်စဉ်ကအိန္ဒိယမှာဖြစ်ခဲ့တဲ့အရာเนาะရာဇဂျိုမျိုးအနီးမှာပဲပေါ့အဲဒီမှာရာဇဂျိုမျိုးအနီးမှာဆိုတော့လေခွင်းနေယာရီအများကြီးရှိပါတယ်ဆိုတော့ရန်တန်ကတော့တရားမိုးရင်းလာမိုးရင်းလေးလာလဲသွားတယ်အဲဆောင်းတွေမိုးတွေမှာလဲသူတို့ຫນွေတွေမှာလဲတဲ့เนาะခီးကြွားလေးအရေးရှိပါတယ်အဲဆိုရင်ဒီတာကွေမင်းသားဖျားသားတော်တွေကမြတ်တော်အကျင့်ကိုကျင့်တဲ့ပုံစံတွေဖြစ်ပါတယ်နဲ့ဘာဖြစ်လို့အဲ့လိုဒီဟိုလီလျှောက်သွားနေရတာလဲအဲ့လိုလည်းကဲရကြပါတယ်เนาะဒီလိုကဲရတဲ့ကဲရတဲ့တန်တွေကိုရန်တန်ဃာတွေကြားတဲ့အခါဘုရားရှင်ကိုသွားလျှောက်တဲ့အခါမှာဘုရားရှင်ကပညာချက်တစ်ခုထုတ်လိုက်ပါတယ်အနုဇာနာမိဘိခဝေဝတ္တံဝတိတုံတဲ့เนาะငါ့ရှိတာရန်များတို့သင်တို့မိုးတွင်ကာလမှာမိမိတို့နေမြဲကြောင်းမှာဝါဆိုဖို့ငါဘုရားခွင့်ပြုတယ်เนาะငါဘုရားအမိန့်ချမှတ်လိုက်ပါတယ်တဲ့အဲ့တော့ဒီဝါဆိုရဲ့တမိုင်းချောင်းကိုပြောပါဆိုရင်เนาะရဟန်းတန်ဃာတော်တွေကဝါရွင့်ကာလဖြစ်တော်လဲပဲဟိုဟိုဒီဒီလှဲ့လဲခီးကြွတဲ့အတွက်လူတွေရကဲ့ရဲ့ကဲ့ရဲ့တဲ့ထိုကဲ့ရဲ့တဲ့အပေါ်မှာဘုရားရှင်ကစီကံစီမင်းအသစ်တစ်ခုချမှတ်တဲ့အနေနဲ့ဝါဆိုဝါကက်ခွင့်ပြုလိုက်တဲ့အတွက်เนาะဥစ္စာတော့ရဟန်းတန်ဃာတော်မှာဝါဆိုလဲဆိုတာရှိပါတယ်အခုခါမှာတော့ဝါဆိုပွဲတွေကိုမြမပြည်တော်ကျင်းပခဲ့ကြပါပြီသင်ကြီးရောက်အစီလာဆမီတူညီမဒီပါနိုင်ငံတည်တည်ရောက်မြန်မာလူမျိုးတွေကလည်းဘာဇူတင်ငန်းကတ်လူပွဲတွေကိုရောက်ရနေရရရအရက်တွေမှာပုံစံမျိုးစုံနဲ့လှူဒန်းလှုပ်ဆောင်ခဲ့ကြပါပြီ။တရေဆံငယ်ငယ်လေးတွေဒါမှကိုအသက်မြတ်မှနေကြပါရဲ့ဖဲ့တော့မြတ်စွာဘုရားရဲ့ညာသံဃာတော်တွေအားကိုဒီတော်ငယ်လေးတွေရတဲ့အခါပြက်ပြီးတော့သွားကြပါမယ်လဲဆိုပြီးအဲ့ဒီအချိန်မှာတောင်းရလို့လည်းလေလို့တဲ့အဲ့ဒီပုဂ္ဂိုလ်တွေကမြတ်စွာဘုရားဗျာကိုသွားပြီးတော့ရှောက်ကြမယ်တဲ့ဦးဇင်းတို့ယဟန်တန်ဃာတော်တွေဆိုတာကတော့ဒါမိမိတို့ရဲ့ကြောင်းတိုက်နဲ့ဟာအတင့်လျော်ဆုံးပါပဲယဟန်တန်ဃာတော်တွေဟာဆိုလို့ရှိရင်အခုဒါဟာဝါဆိုလာပြေကျော်တရနေ့ဆိုရင်ဒါအလုံးသောတန်ဃာတော်တွေဝါဆိုကြရတော့မယ်အဲ့တော့တန်ဃာတော်တွေဝါဆိုကြတယ်ဝါကက်ကြတယ်ဆိုတာမိမိတို့ရဲ့အခု
mimi ro ye tengan arada daza lo khol so thai de tengan ni ko tu ro a ni ne da ha tan ga ro ri ye a myo lin song atanda song ha nyet swa phya tin ko ro myet ji pe tha de di wa so tengan arada daza so de tengan do ji ko a long tan ga ro ri ye a myet no song phit ba ye ni ro tan ga ro ri ha di mimi ro ye im dama tambo tha myet no ya de arada daza lo khol so ya de tengan ko swun pi do a khu da thong ne ma tu ro pe de ထောင်ဝယ်စားတဲ့အနေနဲ့ရတယ်ဆိုတာဟာအင်မတန်မှမသိလျော်ပါဘူးဟုတ်ကဲ့အေဘီဘီရဲ့ပြည့်စုံတာတဲ့စီရင်ရဆိုလို့ရှိရင်ဒီအကျင်းတော်တွေထဲမှာတန်ဃာတော်၄၀နဲ့၉ပါးရှိနေပါသေးတယ်ဆိုတော့ဒီတန်ဃာတော်တွေကဒီအပြင်မှာတန်ဃာတော်တွေဝါဆိုကဲ့ပြီမဲ့ဒီတန်ဃာတော်တွေဟာဝါမဆိုနိုင်ခဲ့ပါဘူးဆိုတော့ဝါဆိုတဲ့ဆိုတာကတော့ဒီတန်ဃာတော်တွေကတည်တည်လျှောက်ပတ်တဲ့နေ
ကဒီအနာဘယ်လီရဲ့ဒီညွှန်ကြားချက်နဲ့ပဲထောင်ပြောင်းဆိုလည်းပြောင်းသွားတဲ့အနေအထားမျိုးတွေရှိရယ်ဆိုတော့ဟိုအဆောင်ပြောင်းဆိုလည်းပြောင်းသွားတဲ့အနေအထားမျိုးတွေရှိရယ်အဲ့လိုဟိုအဲ့လိုနေထိုင်နေရတာပါနောက်တစ်ခါဒီတန်ဃာတော်လေးကအချင်းနောက်တွေမှာစားရတော့ရတယ်ဆိုတော့ကိစ္စမျိုးကလည်းတိချက်ဒီတန်ဃာတော်လေးဟာသင်္ကန်းဖို့ကမရှိပါဘူးဆိုတော့နှစ်ချက်ကတော့ဒီအာယုဇွန်းတို့ဘာတို့ဆိုတာဟိုမတုံးဆောင်ပါဘူးဆိုတော့ဒီအချင်းသားလေးကနေပြီးတော့အချင်းသားချင်းချင်းနေပြီးတော့ဒီညဘက်ထမင်းလေးကိုစူဆောင်တာဟင်းလေးကိုနည်းနည်းစူဆောင်တာမနဲ့အာယုဇွန်းကတ်ဆိုတော့ဒါတော့မှဒါတရားဝင်ခွင့်ပြုသွားတဲ့ကိစ္စမဟုတ်ပါဘူးဆိုတော့ဒီခိုးချောက်ကိုယ်ပင်နဲ့ကတ်ရတဲ့အနေအထားမျိုးပါယနေ့တန်ဃာတော်ဒီဟိုတချို့ပြန်လှုပ်ပေးလိုက်တာကိုလည်းပဲဦးဇင်းတို့အနေနဲ့အင်မတန်မှဒါဝမ်းသာပါတယ်အခုကြံရှိနေသေးတဲ့တန်ဃာတော်တွေကိုလည်းပဲဦးဇင်းတို့ဟာစွတ်စီခြင်းပါတယ်ဒါကိုလည်းပဲလှုပ်ပေးဖို့ကိုတောင်းဆိုပါတယ်ယနေ့ဒီမိုကရေစီပန်းနိုင်ကိုသွားပြီလို့ဆိုနေတဲ့နေရာမှာထောင်ထဲမှာရှိနေသေးတဲ့တန်ဃာတော်တွေရှိနေသေးတဲ့တခြားအစရှိတွေဖြင့်နိုင်ငံအတွက်ကြိုးပမ်းထွက်ရနေတဲ့သူတွေရှိနေသေးတယ်ဆိုတာဟာလုံးဝဒါဒီမိုကရေစီလမ်းစဉ်နဲ့လည်းပဲမညီပါဘူးဒါကြောင့်မလို့ဦးဇင်းတို့တန်ဃာတော်တွေရဲ့အမျက်နှိုးဆုံးဟာဒီသင်္ကန်းကိုယုံပြီးတော့မိမိတို့ရဲ့ကျောင်းတိုင်းမှာဝါရင်သုံးလပတ်လုံးမိမိတို့ဝါဆိုပါမယ်ပရိယတ်တိစာပေတွေကိုတင်ကြပါမယ်တင်ယူပါမယ်ပို့ချပါမယ်ပฏิပတ်တိအကျင့်တွေဝိပဿနာတရားတွေကိုအားထုတ်ကြပါမယ်လို့တန်ဃာတော်တွေဟောင်းဝါရင်သုံးလပတ်လုံးဒါမိမိတို့အဋိဌံပြီးတော့ဝါဆိုကြရပါတယ်ဟုတ်ကဲ့ဒီအဓိကအားဖြင့်ပေါ့လေဒီဒီနိုင်ငံဗုဒ္ဓဘာသာအများစုကိုယ်ကျွယ်တဲ့နိုင်ငံဖြစ်တယ်ဆိုတော့ဗုဒ္ဓဘာသာနိုင်ငံလို့တော့ပြောလို့ရပါတယ်ဆိုတော့သူဒီလိုအခြေအနေမျိုးမှာကျွန်တော်တို့ဒီအမျိုးသားပြန်လည်သမျှရေးကိစ္စတွေလည်းလုပ်နေတယ်ဒီမိုကရေစီရေးတိုးတက်ရေးကိစ္စတွေလည်းဟိုလုပ်နေတယ်လို့ပြောနေတဲ့အခြေအနေမှာတော့ဘုံတန်ကန်တော်နေမကပါဘူးပဲအကျဉ်းသားမှဒီအကျဉ်းတော်တွေမှာဒီနိုင်ငံရေးနဲ့ပတ်သက်ဆွနေတယ်ပဲအကျဉ်းသားမှမရှိသေးတဲ့ကိစ္စမျိုးပါဒီတန်ကန်တော်တွေဆိုတာကလည်းအိုးချွေးဝါရောက်မှာပါခဲ့တဲ့တန်ဃာတော်တွေပါတယ်ဒီအရင်တို့ကဒီပဒနိကုသနာကံဆောင်တဲ့တန်ဃာတော်တွေပါတယ်ဆိုတော့အဲ့လိုမျိုးနိုင်ငံရေးနဲ့ပတ်သက်ဆွနေပြီးဖန်စီထိသိခန္ဓာတဲ့တန်ဃာတော်တွေဖြစ်ပါတယ်ဆိုတော့ဒီနေ့ကြတော့ဒီဗုဒ္ဓဘာသာနိုင်ငံတော်ကြီးမှာဒီတန်ဃာတော်တွေကအချင်းတော်တွေမှာရှိနေရတယ်ဆိုတဲ့ကူကဟိုမဖြစ်သင့်မဖြစ်တတ်တဲ့ကိစ္စပါဆိုတော့အခုလိုအပြောင်းလဲလေးအပြောင်းလဲလုပ်နေတဲ့အချိန်မှာဒီတန်ဃာတော်တွေကဘလို့မှအချင်းတော်တွေမှာမရှိသေးတော့တဲ့ဟိုအနေအထားဖြစ်ပါတယ်ဒါကြောင့်မို့လို့ဒီတန်ဃာတော်တွေအပါဝင်ပေါ့လေနိုင်ငံရေးရဒီဆက်နွယ်ပြီးတော့ဖန်စီထိသားတဲ့ဆင်းရဲသားတဲ့နိုင်ငံရေးကျင်းသားအားလုံးကိုဟိုချွတ်ချက်မရှိပြန်လှုပ်ပေးဖို့လိုပါလိုပါတယ်ဒီနေ့ကာလမှာဦးဇင်းတို့အခုထောင်ရနေတဲ့ယဟန်တန်ဃာတွေကလည်းပဲတကယ်သူတို့ကတိတ်ခါချပြီးတော့နေကြတာမဟုတ်တဲ့အတွက်ကြောင့်သူတို့ကဘုဒ္ဓတိတဟာယဟန်တော်တွေပါပဲယဟန်တန်ဃာတွေပါပဲသူတို့မှာပါခက်ခဲတယ်လေဆိုလို့ရှိရင်မိမိတို့ရဲ့အမျက်နှိုးဆုံးဖြစ်တဲ့ပေါ့လေအရဒတဇလို့ခေါ်တဲ့ဒီဝါစုသင်္ကန်းတွေခရိန်သင်္ကန်းတွေဦးဇင်းတို့အခုဝင့်နေတဲ့သင်္ကန်းတွေကိုသူတို့ခမမှာဝတ်ခွင့်မရတာဟာအင်မတန်မှဝမ်းနည်းစရာကောင်းပါတယ်ဦးဇင်းတို့အင်္ဂလိပ်ဆိုရလက်အောက်မှာဆိုလို့ရှိရင်လည်းပဲဒါဟာအလုံးသိကြတဲ့အတိုင်းဆရာတော်ဦးဣစာရဟာဆိုရင်သင်္ကန်းဝတ်ခွင့်ရဖို့ဒီလိုမျိုးသူအခွင့်အရေးတွေကိုအစာငတ်ခံဆန္ဒပြပြီးတော့နောက်ဆုံးပြောင်းလဲမှုသွားခဲ့တာအလုံးတိုင်းပြည်လုံးအသိပါပဲယနေ့ဦးဇင်းတို့ရဲ့ယဟန်တန်ဃာတော်တွေထောင်ထဲမှာဒီလိုသင်္ကန်းဝတ်ခွင့်တွေအခွင့်အရေးတွေဆုံးရှုံးနေတာဟာအင်တန်မှဝမ်းနည်းစရာကောင်းပါတယ်တန်ဃာတော်တွေရဲ့အမျက်နှိုးဆုံးဟာသင်္ကန်းပါပဲ
ဦးဇင်းတို့ရဲ့တင်ငန်းကိုဝှက်ထားကြလို့ရှိလို့ရှိရင်ဒီတင်ငန်းဟာအရတ္တဒဇပြည်လိဒါတွေကိုအောင်းနိုင်တဲ့တကုံးလို့ခေါ်တဲ့အတွက်ကြောင့်ဒီတင်ငန်းဟာအင်မတန်မှတန်ဖိုးရှိပါတယ်မြင့်မြတ်ပါတယ်တန်ဖိုးအထားဆုံးတင်ငန်းဖြစ်ပါတယ်အခုလိုထောင်ထဲမှာစင်းရဲရဲနဲ့ရဟန်းတန်ငါဖြစ်မနေရတင်ငန်းဝင်းနဲ့မနေရတဲ့ခါကြတော့သူတို့အစားကိုဦးဇင်းတို့ဖော်မပြနိုင်လောက်အောင်ကိုဝင
ြင်းပါနေကြချိန်မှာဒါပေမဲ့လည်းဝါဇုသင်္ကန်းအလှခံခွင့်မရှိတဲ့အကျဉ်းကျအချုပ်နှောင်းတွင်းကတန်ဃာတော်တွေကလည်းရှိနေပါသေးတယ်ခင်ဗျာဦးဇင်းတို့အနေနဲ့ပေါ့နော်ဦးဇင်းတို့နိုင်ငံကြီးဟာအမှောင်ကျခဲ့တာအင်မတန်မှကာလတွေကြာခဲ့ပါတယ်ဦးဇင်းတို့ဒါဟာဟိုဥနေဝင်1962ခုနှစ်အာဏာသိမ်းတဲ့ကနေဆိုရင်ယနေ့ဆိုရင်ဒါဟာနှစ်တည်မနေတော့ဘူးတော်လန်ရေးတွေလည်းပဲအဆက်ဆက်ဒါဟာတန်ဃာတော်တွေကောကျောင်းသားတွေကောဒါပြည်သူပြည်သားတွေကောအားလုံးသောနိုင်ငံရေးခေါင်းဆောင်တွေနိုင်ငံရေးအစအကြီးတွေဖြင့်တော်လှန်ခဲ့ကြတာခေတ်အဆက်ဆက်ဖြစ်လာတယ်။ပြီးတော့ ADA မှာဆိုလို့ရှိရင်လည်းပဲဒါတန်ဃာတော်တွေအားလုံးဟာသွေးမြေကြပြီးတော့အသက်တွေပေးဆက်ထောင်ထဲတွေကြဘဝတွေပြည့်ပြီးမိသားစုတွေနဲ့ကွဲဒီလိုမျိုးတော်လှန်ခဲ့ကြရတယ်။မိမိတို့နိုင်ငံကြီးငြိမ်းချမ်းပါစေ။တကယ်စစ်အာဏာရှင်အောက်ကနေပြီးတော့လွတ်မြောက်ပါစေဆိုပြီးစူးစမ်းခဲ့ရတဲ့နှစ်တွေဟာအင်မတန်မှကြာညောင်းခဲ့ပါတယ်။ဦးဇင်းတို့ဒါဟာအပြင်ပြီးတော့စဉ်းစားကြည့်ကြတဲ့အခါမှာဦးဇင်းတို့နိုင်ငံသူနိုင်ငံသားအချင်းချင်းတွေကြီးပဲဖြစ်နေပါတယ်။အရင်နေ့မိမိတို့ရဲ့နိုင်ငံကိုတိုးတက်အောင်ညင်မအောင်တွားရမယ့်လမ်းစဉ်မှာအခုလိုမျိုးမလွတ်လပ်သေးတာကိုပဲပြန်လည်ပြီးတော့စူးစမ်းနေကြရတဲ့အတွက်ကြောင့်အင်မတန်မှနောက်ကိုပြန်သွားနေရတာဟာလုံးဝမကောင်းပါဘူး။ယနေ့ကမ္ဘာပေါ်မှာဆိုရင်နိုင်ငံအသီးသီးဟာပညာဉာဏ်တွေကိုမြင့်တင်ပြီးတော့တည်ထွင်မှုတွေဟိုးလကမ္ဘာအာကာသအင်္ဂါဂြိုလ်စားကြည့်တွေဖြင့်အကုန်လုံးမြင့်မြင့်မားမားနဲ့ကျင့်ကြံပြီးတော့သူတို့သွားနေကြတဲ့လေးလာနေကြတဲ့ဆန့်တက်နေကြတဲ့အောင်မြင်အောင်သူတို့နိုင်ငံတွေကိုကဘာကိုဂုံဆောင်နိုင်အောင်စူးစမ်းနေကြတဲ့အခါမှာဦးဇင်းတို့နိုင်ငံကယနေ့တည်းအထိမိမိတို့ရဲ့လွတ်မြောက်ရေးအတွက်အသက်ဆုံးပြီးစူးစမ်းနေရတုံးဆိုရင်ဒါဟာလုံးဝမကောင်းပါဘူးဦးဇင်းတို့ရဲ့အမြင်ဟာအားလုံးဒီမိုကရေစီပန်းနိုင်ကိုရှောက်ကြမယ်ဟဲ့ဆိုလို့ရှိရင်အားလုံးတက်ညီလက်ညီနဲ့မိမိတို့ရဲ့မျှော်မှန်းတဲ့ပန်းနိုင်ကိုရောက်အောင်သွားတင်ပါတယ်နောက်ကြောင်းကိုပြန်မလှည့်တင်ပါဘူးဒါကြောင့်မလို့ယနေ့78တဲကထောင်ကျထားကြတဲ့ကျောင်းသားတွေတကယ်နိုင်ငံရေးခေါင်းဆောင်တွေတန်ဃာတော်တွေထောင်ထဲမှာရှိနေကြသေးတယ်ဒါတွေကိုလည်းပဲမိမိတို့အနေနဲ့တကယ်ဒီမိုကရေစီပန်းနိုင်ကိုရှောက်လမ်းမယ်ဆိုရင်လှုပ်ဖြစ်အောင်လှုပ်ပေးစေချင်ပါတယ်အထူးဝိမဆောတော်ဒီစာဆုံးညာညောယောမကြီးညညမိုင်းမိုင်းရှူတိုင်းလေYou're my mind, all shoot I lay, my one I need